မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေတွေကကင်ဝေးပြီးကိုယ်စီနှစ်ပါးလုံခြုံအေးချမ်းကြပါစေလို့ FVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကဆက်လို့ FVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့ဩဂုတ်လ5ရက်နေ့သတင်းလာနေအတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆောင်ဆွေးနွေးရတဲ့တွင် MNDA ဦးဆောင်တဲ့ပူပေါင်းတပ်တွေကအကြမ်းဖက်စစ်တပ်ရဲ့ရမခဌာနချုပ်ကအကြမ်းဖက်ဗိုလ်ချုပ်ဗိုလ်မှူးချုပ်တွေကိုအရှင်းဖမ်းမိရတဲ့တွင်နောင်ချိုမြို့မှာတိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကလေကြောင်းကိုအုံပြုတ်တိုက်ခိုက်နေရတဲ့တွင်နေပြည်တော်အကြမ်းဖက်ရဲစခန်းမှာမြို့သမီးဒုတိယချက်တအူရေစကြိုးဒေသကာကွယ်တပ်ဖွဲ့ထံအလင်းဝင်ရောက်လာတဲ့တွင်စင်ကူးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလင်းငယ်2ဦးအပါအဝင်ပြည်သူ73ဦးသေဆုံးပြီးတော့19ဦးဒဏ်ရာရရှိခဲ့တဲ့တွင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူတုတပိတ်တွင်နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးရတဲ့တင်မှာမသားညီညွတ်ရေးဆိုရာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့တင်းလိုက်တိုင်း AR တိုင်းဘကိုးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲစီဝေး15မိနစ်2024ကိုဩဂုတ်လ4ရက်နေ့မနက်10:00မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအတွင်းရေးမှူးအဖွဲ့ဝင်ပြောင်စုဝင်ကြီးချုပ်ရုံအမြဲတမ်းတွဲဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်အဲ့ဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလက်ညွန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်တဲ့အသိရှိလိုရာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်အဆိုပါတွေ့ဆုံပွဲကိုမြန်မာတွင်ဝင်များဒုတိယတွင်ဝင်များတွဲဖက်တွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တင်းလိုက်တိုင်း AR တိုင်းဘကိုးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနှင့်လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ MNDA ဦးဆောင်တဲ့ပူပေါင်းတပ်တွေကအကြမ်းဖက်စစ်တပ်ရဲ့ရမခဌာနချုပ်ကအကြမ်းဖက်ဗိုလ်ချုပ်ဗိုလ်မှူးချုပ်တွေကိုအရှင်းဖမ်းမိတဲ့တွင်မှာMNDA ဦးဆောင်တဲ့ပူပေါင်းတပ်တွေကအကြမ်းဖက်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်ပြီးနောက်ကြံရှိနေတဲ့အကြမ်းဖက်ဗိုလ်ချုပ်နဲ့ဗိုလ်မှူးချုပ်တွေကိုအရှင်းဖမ်းမိရတဲ့ဓာတ်ပုံတွေကိုပေါ်ထွက်လို့လာပါတယ်။ပေါ်ထွက်လာတဲ့ဓာတ်ပုံတွေမှာအကြမ်းဖက်စစ်တပ်ကတိုင်မူဟောင်းဗိုလ်ချုပ်စိုးတင်ဗိုလ်မှူးချုပ်တန့်ထင်စိုးဗိုလ်မှူးချုပ်မျိုးမင်းထွေးတို့ကိုတရားခံဖြစ်နေမှတ်တမ်းတင်ထားတာကိုတွေ့ရပါတယ်။အခုဖမ်းဆီးရမှုနဲ့ပတ်သက်ပြီး MNDA ဘက်ကတရားဝင်သတင်းထုတ်ပြန်တာကိုတော့မတွေ့ရှိရသေးပါဘူး။အကြံဖက်စစ်ကောင်စီရဲ့ဝါဒဖြန့်ချီသူအကြံဖက်ဇော်မင်းထွန်းကဒီကနေ့မနက်မှာအရှေ့မြောက်တိုင်းစစ်ဌာနချုပ်ကို MNDA ဦးဆောင်တဲ့တော်လိုင်းတပ်တွေကတိုက်ခိုက်နိုင်ယူခဲ့တယ်ဆိုတာနဲ့အဲ့ဒီဌာနချုပ်ရဲ့အရာရှိတွေဖမ်းဆီးခံထားရတယ်ဆိုတာကိုကြားရတယ်ဆိုပြီးတော့ဝန်ခံပြောကြားခဲ့ပါတယ်။MNDA ဦးဆောင်တဲ့ပူပေါင်းတပ်တွေကဇူလိုင်လ3ရက်နေ့မှာလာရှိုးမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့စခန်းတွေကိုတိုက်ခိုက်ခဲ့ပြီးဩဂုတ်လ3ရက်နေ့မှာလာရှိုးမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါအခုတင်ဆက်ပေးမှာကတော့နောင်ချိုမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကလေကြောင်းကိုအသုံးပြုတိုက်ခိုက်နေတဲ့တွင်မှာတောင်ပြီးနောင်ချိုမြို့နယ်မှာ TNNA ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်တို့ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးတော့အကြမ်းဖက်စစ်တပ်ကလေကြောင်းကိုအသုံးပြုပြီးအပြည့်အထံတိုက်ခိုက်နေတယ်လို့ TNNA ကမနေ့ကထုတ်ပြန်လိုက်ပါတယ်နောင်ချိုမြို့နယ်ရွှေမူနောရွာကိုဩဂုတ်လ4ရက်နေ့ညနေ 9:25 မိနစ်မှာစစ်ရင်အားဖြည့်တင်းလာတဲ့အကြမ်းဖက်စစ်တပ်နဲ့တောင်တပ်မတော် TNNA တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါတက်မာနှင့်နမ်မြေကြောင်မဲမြို့မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့လက်ကျန်တပ်စခန်းစာကခါတဲ့ခမာယာ931 932စခန်းကိုအနီးတစ်ဝိုက်ကိုအကြံဖက်စစ်တပ်ကဂျက်ဖိုက်တာဖြင့်3ချိန်ဗရမားစီတီအနီးတစ်ဝိုက်ကိုဂျက်ဖိုက်တာဖြင့်ဘုံ4ချိန်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါအပြင်အကြံဖက်စစ်တပ်ရဲ့ကြောင်မဲမြို့နဲ့ခမာယာ931 932စခန်းတွေကိုမနေ့ကဝိုင်တွဲလျင်အုံပြူပြီးတော့လက်နက်ခရံတွေ73အထိလာရောက်ကျဲချခဲ့တယ်လို့ TNN ကပြောပါတယ်
ဆက်လက်တင်ဆက်ပေးမှာကတော့နေပြည်တော်ကြံဖက်ရဲစခန်းမှာမြို့သမီးဒုတိယတက်ဦးရေးသကြိုးဒေသကာကွယ်တပ်ဖွဲ့ထံအလင်းဝင်ရောက်တဲ့တဲ့မှာနေပြည်တော်ဒိခိနာသီးမြို့နယ်အကြံဖက်ရဲစခန်းမှာမြို့သမီးဒုတိယရဲမေတက်ဦးရေးသကြိုးဒေသကာကွယ်တပ်ဖွဲ့ထံအလင်းဝင်လာတယ်လို့ Rolay EKVDF ကထုတ်ပြန်လိုက်ပါတယ်မကွေးတိုင်းပခုတ်ကူခရိုင်ရေစချိုမြို့နယ်အခြေဆိုင်ဒေသကာကွယ်တပ်ဖွဲ့ဖြစ်တဲ့ Royal Eagle PDF ထံကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်ဒုတိယရဲမေဟာအဟုတ်လား၄ရက်နေမှာကြီးသလွေးကြီးစံ24တောင်းကိုမမကြီး25တောင်းကွန်ပျူတာတစ်လုံးတို့ကိုယူဆောင်လာကအလင်းဝင်လာခဲ့တယ်လို့သိရပါတယ်အကြမ်းဖက်စေအောင်စုလက်အောက်မှာတာဝန်မထမ်းချင်တော့လို့ပြည်သူကာကွယ်ရေးဘက်ကိုပြောင်းရွှေ့ခိုလုံလာတဲ့ရဲမေအားငွေကြေးချင်းမြင်ပေးခဲ့ပြီးလူမြောက်နေမြေတနေရာသို့ပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်ရဲစချိုဒေသကာကွယ်တပ်ဖွဲ့ Royal Eagle PDF ထံကိုဇူလိုင်လ29ရက်နေ့ကရဲတပ်ချက်တအူပထမဆုံးအကြိမ်အလင်းဝင်လာပြီးအခုဝင်ရောက်လာတဲ့ဒုတိယရဲမေကဒုတိယမြောက်အလင်းဝင်လာသူဖြစ်တယ်လို့သိရှိရပါတယ်ထမံတဲ့ဆက်ပေးခြင်းတဲ့တရင်ကတော့ရှင်ကူးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်2ဦးအပါအဝင်ပြည်သူ13ဦးသေဆုံးပြီးတော့19ဦးဒဏ်ရာရရှိခဲ့တဲ့တရင်မှာမန္တလေးတိုင်းရှင်ကူးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်2ဦးအပါအဝင်ပြည်သူ13ဦးသေဆုံးပြီးတော့19ဦးဒဏ်ရာရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ကဩဂုတ်လ4ရက်နေ့ညမှာထုတ်ပြန်လိုက်ပါတယ်အကြမ်းဖက်စစ်ကောင်စီကစင်ကူးမြို့နယ်အတွင်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲပိတ်ပင်ထားတဲ့အတွဲလိုက်ဘုံသီးကတ်စတာဘုံသီးတွေကိုအုံပြုပြီးတော့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်အပြစ်မဲ့ပြည်သူတွေအစုလိုက်အပြုံလိုက်တေဆုံးမှုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်စင်ကူးမြို့နယ်ကန်တောင်ကျေးရွာကိုအောက်လ4ရက်နေ့နေ့လယ်တနာရီမှာကြံဖက်စစ်ကောင်စီကအကြောင်းမဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာကြောင့်ကလင်းငယ်တပ်ဦးအပါအဝင်အပြစ်မဲ့ပြည်သူ3ဦးသေဆုံးပြီး13ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်ဒါအပြင်အကြမ်းဖက်စစ်ကောင်စီကအောက်တိုဘာ4ရက်နေ့နေ့လယ်3:30မိနစ်မှာလဲစင်ကူးမြို့နယ်နွယ်ယုံကျေးရွာကိုလေကြောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့တာကြောင့်ကလင်းငယ်တပ်ဦးအပါအဝင်အပြစ်မဲ့ပြည်သူ10ဦးသေဆုံးခဲ့ပြီးတော့6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်စစ်ရှုံးနေတဲ့အကြမ်းဖက်စစ်ကောင်စီကပြည်သူကိုပြစ်မှတ်ထားတိုက်ခိုက်နေတာတွေကဂုံတိတ်ခါကင်းမဲ့ဆုံးဖြစ်ပြီးတော့ကြီးမားတဲ့ဆရာဇဝင်းမှုဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချိန်မုံရင်လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရွှေမပင်မြို့နယ်မှာလူငယ်အာမန်တပိတ်စစ်တောင်းကတက်တုံညာနှစ်ခွန်ဆစ်စင်ရေးကိုကြိုဆိုတဲ့ဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကတောင်တန်းမှသည့်မြေပြန့်စီတို့တက်တုံညာနှစ်ခွန်လိုင်းတွေကိုအောင်တပြေနဲ့ကြိုဆို Western West 1027 Operation စာသားတွေကိုကင်ဆယ်ပြီးပြုလုပ်ခဲ့တာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလဲကျေးတီတော်လိုင်းတပိတ်စစ်တောင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလဲကျေးတီတော်လိုင်းတပိတ်စစ်တောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။စကိုင်းတိုင်းရှင်ပပင်မြို့နယ်ရဲ့အောင်လန်းလွှင့်မီတောင်းသွင်းတပိတ်စစ်တောင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်းလွှင့်မီတောင်းသွင်းတလူတုတပိတ်စစ်တောင်းဆိုတဲ့စာသားကိုကင်ဆောင်ကအကြမ်းဖက်စစ်တဲ့အမြင့်ဖြတ်ချေမုံရေးချီတဲ့ဆန္ဒပြခဲ့ကြတာပါ။ရမပေမျိုးနဲ့မြောက်ချမ်းကြီးရွာများတပိတ်ကအကြမ်းဖက်စစ်တဲ့ကြာရှုံရေးဖြစ်တဲ့ချီတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရမပေမျိုးနဲ့မြောက်ချမ်းကြီးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုနဲ့ချီတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဆန္ဒပြတော်လန်ပြည်သူတွေကနေမြင်မြင်တက်မှုတွေကြတဲ့ကပင်အကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုလင်းစင်ပြုလုပ်နေပါတယ်။ဒါကတော့ဩဂုတ်လ5ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ယေရှုတမန်တော်ရှင်